မြမယိုးရအလွတ်တန်းလက်ဝဲချန်ပီယံဒေဝါကြီးကတော့ဒီနေ့မှာပဲသူ့ရဲ့ Facebook စာမျက်နှာမှာသူ့လက်ဝဲပွဲနောက်လာထိုးတော့မယ်ဆိုပြီးရေးလာတာကြောင့်ပရိသတ်ကစိတ်ဝင်စားမှုမြင့်တက်ခဲ့ပါတယ်။ပထမသူ့ထိုးသမဟာထွန်းထွန်းမင်းကိုအနိုင်ယူထားတဲ့မြမပြည်ချန်ပီယံသွေးသစ်ဝဲလိုက်နေလို့ထင်မိပေမဲ့ဒေဝါရေးထားပုံအရဆိုရင်တော့မဟုတ်ဘူးဗျ။ဒေဝါကဘလို့ပြောထားလဲဆိုတော့မင်္ဂလာပါတဲ့။နောက်လာနိုင်ငံကြရင်ကျွန်တော်ထိုးပါတော့မယ်တဲ့။ကျွန်တော်ပြန်ဘက်ကတော့ထိုင်းကအဖြစ်နိုင်ဆုံးပါမြမရိုးရလက်ဝဲရဲ့တန်ဆွမ်းမှုကိုပြသဖို့မစောင့်နိုင်တော့ပါဘူးကျွန်တော်လူကြီးမင်းတို့ကိုဂုံယူရအောင်စူးစမ်းပြီးမြမလက်ဝဲကိုကဘာတဝမ်းမှာကြော်ချောင်းအောင်လှုပ်ချင်ပါလေတဲ့ပေးပို့တဲ့စားလေးအားပေးမှုတွေအတွက်ကျေးဇူးရင်းတင်ပါတယ်ကျွန်တော်အနေနဲ့မြမလက်ဝဲကိုစားပြုနေတာအရန်ဂုံယူမိပါတယ်ဒီလိုရေးထားတာကြောင့်ပြန်ဘက်ကထိုင်းကငွေထိုင်းကြော်မော်လို့ထင်မြင်ယူဆပါပါတယ်နောက်ပြီးတော့ပရိသတ်တွေကလည်းဒေဝကိုသူတို့အနေနဲ့အားပေးတဲ့အကြောင်းဒေဝပွဲတွေကိုလည်းလိုက်လံကြည့်ရှုခြင်းနဲ့ဆိုတဲ့အကြောင်းတွေကိုလည်းအခုလိုမျိုးဒေဝရဲ့ Facebook စာမျက်နှာအောက်မှာဝင်ပြီးတော့ရေးထားတာကိုတွေ့ရပါတယ်။ကိုရီဝါကြီးတဲ့အရန်အားပေးပါတယ်တဲ့ထိုင်းယာဖိုင်တာကိုတဲ့အကောင်းဆုံးရှင်ပြန်ကစားပြီးတော့ထိုးတတ်နိုင်ပါတယ်တဲ့ဒေဝထိုးတဲ့ပွဲတွေကိုအရန်အားရပါတယ်တဲ့မြန်မာနိုင်ငံကိုချစ်ပြီးကိုစားပြုပေးတဲ့အတွက်လည်းလေးစားဂုဏ်ယူပါတယ်တဲ့ကမ္ဘာမှာမြန်မာဆိုတော်ကိုပြသပေးမယ်ဆိုတော့စိတ်ကိုလည်းလေးစားပါတယ်တဲ့ကျေးဇူးတင်ပါတယ်တဲ့မြန်မာဖိုက်တာကြီးကမွေထိုင်းဖိုက်တာကိုဘလို့ကျုံးလဲဆိုတော်ကိုတော့စောင့်မျှော်ခြင်းပါတယ်တဲ့နောက်ပြီးတော့လေဒေဝအတွက်ကတော့ထိုင်းဖိုက်တာကပြိုင်ဘက်ကောင်းတယောက်ဖြစ်လာပါပါတဲ့ပြိုင်ပွဲတိုင်းအောင်မြင်နိုင်ပါစေတဲ့ကိုရီဝါရဲ့အရေးချင်းကိုယုံကြည်ပြီးသားပါဆက်လက်အောင်မြင်ပါစေမြဲလဲအားပေးပါတယ်ဂုံလဲယူပါတယ်လို့ဆိုပါတယ်ဒေဝဟာပွဲမထိုးတာကြာပြီဖြစ်တဲ့အတွက်ကြောင့်ဒီပွဲစီမှာစပြီးပြန်ထိုးတက်မဲ့အတွက်နည်းနည်းတော့စိုးရိမ်မိတယ်လို့ပရိသတ်တချို့ကလည်းပြောပါတယ်မြမာရီထက်လက်ဝဲအားကစားကိုကဘာသိအောင်ဆွမ်းဆောင်ပေးနိုင်လို့ဂုံယူပါတယ်လေးစားပါတယ်ဒေဝတဲ့ပြိုင်ပတ်တိုင်းလည်းအောင်မြင်ပါစေတဲ့အားပေးပါတယ်ဒေဝရေးတဲ့နောက်ပြီးတော့လက်ဝဲကိုမြမလက်ဝဲကိုတန်ဖိုးထားတဲ့ဝါသနာနဲ့စိတ်ဓာတ်ကိုလည်းတကယ်ဂုံယူမိပါတယ်တဲ့မြန်မာလက်ဝဲချန်ပီယံဟာဘသူပဲဖြစ်ဖြစ်အကြောင်းမဟုတ်ပါဘူး။ဒါပေမဲ့လက်ဝဲကိုကဘာကတိအောင်ချပြခဲ့တဲ့ဒေဝါကိုမြန်မာတယောက်အနေနဲ့တော့အရန်လေးစားပါတယ်လို့ပြောထားပါတယ်။ဒါပေမဲ့မွေထိုင်းလက်ဝဲပညာကလည်းအလွန်အစင်တန်းမြင့်တဲ့အတွက်ဒေဝါအနေနဲ့သတိထားထိုးသက်ရမှာဖြစ်တယ်လို့လည်းပြောကြပါတယ်။ဒါကတော့ပရိသတ်တွေကဒေဝါပေါ်သူတို့ပြောစီတဲ့စကားလေးပဲဖြစ်ပါတယ်။ဒေဝါကြီးကလက်ရှိဘာလုပ်နေလဲဆိုတော့ပထမကြိမ်ကျင်းပတဲ့မြန်မာလက်ဝဲ World Championship ပြိုင်ပွဲမှာဒေဝါဟာရိုးရလက်ဝဲကိုမီးဆန်းခွင့်ရခဲ့ပါတယ်။မြန်မာပရိသတ်တွေကဒီလောက်မျောလဲမထားပါဘူး။အရဲ့ကြီးဂလန်ကလားဖြစ်နေလို့အောက်ခြေကန်ချက်ထိပြီးရှုံးမယ်ထင်တာပါ။ဒါပေမဲ့တူတူကိုကွဲပြေးအောင်ထိုးတက်နိုင်ခဲ့ပြီးအထင်သေးမှုတွေကိုခြေဖြတ်နိုင်ခဲ့တယ်။အဲ့ဒီနောက် GDG ဖွဲ့စည်းကဒေဝါနဲ့ထွန်းနှုံးမင်းကိုပွဲတည်ပေးတယ်၊သေကြတယ်။ဒုတိယပွဲမှာဒေဝါကထွန်းနှုံးမင်းကိုတတိယအချီမှာအနိုင်ယူပြီးရိုးရလက်ဝဲရဲ့ဆရာကြီးဖြစ်လာတယ်။ထွန်းနှုံးမင်းကိုဒံရအများဆုံးပေးနိုင်တဲ့ကစားသမားပါဒေဝါဟာ 4K နဲ့ Cyrus Washington ကိုလည်းနိုင်ရရှိခဲ့ပါတယ်ဒေဝါဟာ Seth Varzinski ကိုအလဲထိုးပြီး WSC ဖွဲ့စည်းရဲ့ Cruiserweight Champion လည်းဖြစ်လာခဲ့ပါတယ်ပွဲမထိုးတာ3နှစ်ပြည့်တော့မှဖြစ်ပြီးသူဟာ Martial Fighting Championship မှာဥက္ကဋ္ဌလုပ်နေတာဖြစ်ပါတယ်ကျွန်တော်တို့ကတော့ဒေဝါကြီးရဲ့ပွဲကိုစောင့်ကြည့်ရမှာပဲဖြစ်ပါတယ်